ယာဓုကြောင့်သင်ဖြစ်လာတာမဟုတ်သင်ကြောင့်ယာဓုဆိုတာဖြစ်လာတယ်။သူများသင်ကိုချိုက်လားမချိုက်လားဆိုတာအရေးမကြီးဘူး။ဘုရားသခင်ကတော့သင်ကိုအယံသဘောချတယ်။ယုံကြည်ခြင်းရှိတဲ့လူကိုဘယ်သူဘယ်အရာမှမသားစီနိုင်ဘူး။ယေရှုသင်ကိုတည်ထားပြီးမြင်စေခြင်းနဲ့ဆိုရင်ယုံကြည်ခြင်းနဲ့အသက်ရှင်ဖို့ဘုရားသခင်ရဲ့နေနမိတ်မှာနံပါတ်မရှိဘုရားရဲ့နေဘုရားအချိန်ကန့်တာမရှိသင်ကို supernatural ကဘာတဲ့နေထိုင်ဖို့ပဲဒီနေ့ဘုရားရှင်ကသင်ကိုခေါ်ထုတ်ပေးမယ်ဒီနေ့ဘုန်းတော်နေဘယ်ထဲမှာနေရကျွန်တော်တို့အတွက်ကတော့အမြဲတမ်းပူပွားနေအတင်းတော်ပြစ်စားတော့နေရအတွက်ဆမတ်ဆာရာဆရာဂျော့ရှ်ဦးဆောင်ပြီးမြန်မာပြည်မှာအကြီးကျယ်